ေးဇူးတင်ပါတယ်ရှင်ကျမတို့တိုင်းပြည်ရဲ့စိတ်ပျက်စရာများစွာကိုကျမနည်းနည်းလေးတော့ရှင်ဖွင့်ပြပါစီကျေးဇူးတင်ပါရှင်အလုံးသိပြီးသားကိစ္စတော့ဖြစ်ပါတယ်ဒီရွေးကောက်ပွဲမှာဒိုင်းလူကြီးလှုပ်တဲ့သူများကရွေးကောက်ပွဲရွေးကောက်ပွဲကိုရှင်ကျေးဇူးတင်ပါเจ๊ดจมาจมารู้เยแม้แท้กวนกะနိုင်ငံကနေมาตတ်မှတ်ပေးထားတဲ့ဒီလူဟာနိုင်ငံသားဖြစ်ပါတယ်လို့သတ်မှတ်ပေးထားတဲ့မှတ်ပုံတင်ရှိုံနဲ့မဲထွက်ခွင့်မရပါဘူးသူတို့ရဲ့စရင်ထဲမှာပါမှမဲထွက်ခွင့်ရတယ်ဒီစရင်ကိုလည်းဒိုင်းလူကြီးများကပဲလုပ်တယ်ဒိုင်းလူကြီးကိုယ်တိုင်ကလည်းဒီစရင်ရဲ့မှန်ကန်မှုကို30ရာခိုင်နှုန်းပဲတာဝန်ယူတယ်လို့ညင်ညာတယ်ပြီးတော့သူကဒီအလုပ်လုပ်ရတာဟာတော်တော်ကောင်းစားတဲ့အတွက်ကရော့အုပ်နဲ့တောင်းပန်ရင်တောင်မှနောက်ဆိုမလုပ်တော့ပါဘူးလို့လည်းပြောသေးတယ်အဲ့တော့ကျမတို့ကလည်းပြန်ပြောချင်ပါတယ်တတိရှိရှိချက်ချင်းနှုတ်ထွက်ပြင်ကတော့ဘယ်ဘယ်နဲ့ပွဲပြရမလဲလို့မေးချင်ပါတယ်ချစ်တဲ့များကိုကျွန်မတချင်းလေးလဲဆိုပြပါရစေ哦အချစ်ဆိုဒီမှာလို့အမိရပါတယ心念转，只是你。
Chin hao di sha mi ya